I say, I don't know. DJ Nadi, Vitamin Pilumia, Lazo, to a next be my people. Oh, never did you want Pilumia, the other boy, but then she'd be like, that's when you're commuting up your mouth. No, I don't want them to be to make to a Pabiola. If there is no inflammation, there is no rule. Inflammation machine, inflammation charging to a pira. Inflammation machine, pira, or Batuma. အဲ့တော့ကျွန်တော်တို့ကဆရာတို့အနေနဲ့ဒါဘီစ်နဲ့အရန်တွဲပါလေဆိုတာဆရာတို့တီတို့လိုပါလိမ့်မယ်အဲ့တော့စီးရိုသမားကိုယ်တိုင်ကအမ်နော်မယ်လီဗာအင်ဇိုင်း ALD နည်းနည်းတက်တက်တယ်ဆရာဒါကြောင့်မလို့ဆရာတို့က 74%တော့စီယူသမားတွေဒီအလီဗေးရှင်းတော့ALD ရနိုင်ပါတယ်ဆရာဒါဒီမှာလည်းဆရာတို့နည်းနည်းတက်ရင်တော့ဆရာတို့သတိထားမှာပါလို့ရမလဲအားအလားဆိုငါမက်တာဘောလစ်တင်ငါရှားမယ်နက်ရှင်ပြရှားမယ်နော်ဟက်ပီဟက်စီတင်ငါဖောက်ရမယ်အထူးဆောင်ရရမယ်အဲ့ဒါရောဆရာတို့လုပ်ဖို့လိုပါလိမ့်ဒါကအမ်နော်မယ်လီဗာအင်ဇိုင်းထက်ပါတယ်နက်ဖယ်လီနဲ့ကျွန်တော်တွဲပါတယ်ကျွန်တော်ပြောပြီးသွားပါပြီ 74%နက်ရှ်ကလည်းအဖြစ်များပါတယ်ကျွန်တော်ခုနပြောပြီး56%နက်ရှ်ကိုပြောင်းသွားနိုင်ပါတယ်ဒါပရီသမားတယောက်မှာအဲ့တော့ဒါပရီနဲ့လီဗာနဲ့တွဲလိုက်ရင်အမ်နော်မယ်လီဗာအင်ဇိုင်းတက်တာဖြစ်နိုင်တယ်နက်ဖယ်လီတင်နိုင်တယ်နက်ရှ်ဖြစ်နိုင်တယ်နက်ဖယ်ဖြစ်နိုင်တယ်နက်ရှ်ဖြစ်နိုင်တယ်နောက်တစ်ခုကတော့ ရက်ဖလက်ပေါ်နက်မှာနက်ရဲ့ရှိတဲ့ဒီဟာတွေအကုန်ရှိရင်ဆရာတို့တော်တော်ကြောက်ရပါတယ် ASD ALD ALS ASD ALD ratio insulin level ဒါတွေကဒါခုနပြောတဲ့ PNPLA3 ဆိုတာ genetic factor ပေါ့။ဒါသူများနိုင်ငံတော့လွယ်တယ်အဲ့ဒါ genetic ဖောက်လိုက်တာဖောက်လိုက်ရင်ဒီက အဲ့တော့ဒါဗီဒီနဲ့ကိုလက်ထရယ်ရပါလေတော့ဒါဗီဒီလီဗာဒါဗီဒီဟက်ပတိုက်တစ်စီဒါဗီဒီစတီဗီအရန်တော့ရတယ်ဆရာအဲ့တော့ကျွန်တော်ကလာတာနဲ့ကျွန်တော်ဒါဗီဒီသမားတယောက်ချောင်းဆိုးရင်ဆရာတို့မပေါ့ပါနဲ့ဒါအိတ်ရေးရိုက်ပါကျွန်တော်တို့တီဗီရှိမရှိဆရာတို့ကြည့်ပါ ALD နည်းနည်းတက်တာနဲ့ဟက်ပတိုက်တစ်စီကိုလုံးဝမမေ့ပါနဲ့ဆရာကျွန်တော်အများကြီးတွေ့အများမှအများကြီးတွေ့ရဆရာဒါကြောင့်မလို့ဟက်ပတိုက်တစ်စီနဲ့ကျွန်တော်တွေ့လိုက်တွေ့ရင်တော့ကျွန်တော်တို့ကတော့ဘာလို့လိုက်လဲကျွန်တော်တို့ကတော့ဒီမှာရှိအစီအရဲလွယ်ဆရာတို့ဟက်ပတိုလော်ဂျစ်စီပို့လိုက်တာပါနော်နေမှာတော့ကျွန်တော်တို့ဘာလို့လဲကိုကကူကူပလိုက်တာပါအခုကတော့ဟက်ပစီကကူပါပတ်စံကုန်နဲ့အိုရယ်ပဲဖြစ
အကြီးကြီးပြောတယ်ကုလိုက်ပါဒါဆိုရင်ကက်ကာစီနိုမှာဘီရပြဿနာဘီရကုလည်းမပြောက်နော်တန်လန်တန်လန်တန်လန်နဲ့တေးလည်းမတေးဘူးပေါ့အဲ့ဒါကြောင့်အဲ့တော့ C နဲ့အဲ့တော့ဒီမှာ hepatitis နဲ့တွဲတာကြီးအများကြီးရှိတာကိုကျွန်တော်ပြောချင်ပါတယ် and then cirrhosis ကလည်းအများကြီးတွဲတာကိုတွေးရပါတယ် cirrhosis ကတော့ cirrhosis DM ဒီမှာအများကြီးတွဲတာကိုကျွန်တော်တွေ့တော့တခုရှိတာ hepatocellular carcinoma အရင်ဖြစ်ဟိုဒါဗီဒီကကင်ဆာအများကြီးဖြစ်တာကိုကျွန်တော်တို့သွားတွေ့ရတယ်နော်ဒါဗီဒီနဲ့ကင်ဆာကြီးအများကြီးဖြစ်ရတယ်အဲ့တော့ဒါဗီဒီတွေရှိရင် hepatocellular carcinoma ဒီ၄ဆလောက်ပုံဖြစ်တာကိုကျွန်တော်တို့သွားတွေ့ရတယ် hepatocellular carcinoma ဘယ်တော့ especially သူက alcohol တောက်တယ် especially viral hepatitis တွေရှိရဆိုရင်ပိုဆိုးတာကိုကျွန်တော်တို့သွားတွေ့ရပါတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကကုတော့မယ်လို့ပြောရင်ခုနပြောတဲ့ကျွန်တော်အဲ့တော့ဆေးတွေကျွန်တော်ကြည့်လိုက်ရင် next မှာ metformin ဆက်ပေးလို့ရလား yes you can ပေးလို့ရပါတယ်ဆာပိုနိုင်းယူရအောင်ပေးလို့ရလား yes you can ပေးလို့ရပါတယ် tzd ရပါတယ် d4 လည်းရပါတယ် agi လည်းရတယ် insulin လည်းရပါတော့ပြုံးနေရတဲ့နှစ်ခုကကောင်းတယ်ပေါ့နော်ဒါပြုံးနေရတဲ့ဒီကအဲ့တော့ဆရာ metformin ဆက်ပေးလည်းရတယ်သူ့မှာ side သူ့မှာ side effect လည်းမရှိပါဘူးဆက်ပေးရဆာပိုနိုင်းယူရလည်းပေးလို့ရ hypoglycemia တော့ဆရာသတိထား tzd လည်းပေးလို့ရတယ်ဒီဖိုးလဲပြီးတော့ဒီဖိုးကတိတ်အောင်မကြောက် AGI လည်းတိတ်အောင်မကြောက် insulin ကောင်းတယ် insulin ရဲ့အားသာချက်က cirrhosis ဖြစ်သွားအောင်ရ advanced liver disease ဖြစ်သွားတယ် cirrhosis အရန်ဝင်သွားရင်ဘလို့မှထိမ့်မရရင်ကျွန်တော်ဘာနဲ့ထိမ့်လဲ insulin နဲ့ထိမ့်တယ်ဟိုဘက်ကဆေးတွေအကုန်လုံးဒီ advanced liver disease မှာပေးလို့တိတ်မကောင်း apart from insulin အဲ့တော့ very severe liver failure ဝင်သွားရင် we change to insulin ဆရာเนาะဒါကြောင့်ဒါလေးကဒါလေးအဲ့တော့ကျွန်တော်ရဲ့နောက်ဆုံး slide တစ်ခုနှစ်ခုရောက်ပါတော့မယ်အဲ့တော့ဒီမှာကျွန်တော်ကြည့်လိုက်အောင် metformin pioglitazone isoniazid ကတော့ကျွန်တော်အဓိက metformin ဆက်ပေး pioglitazone ကတော့ကောင်းတယ် lagutide ပေးရင်ပိုကောင်းတယ် SGLT2 ကကောင်းတယ်เนาะ liver statin ဆက်ပေးလို့ရတယ်เนาะ fibrate ကလိုရင်ပေးမယ်ပေါ့เนาะ
Payalo, all is steady, Pilea, Vitamin E, Layare, Azo Diazi, Golito, Pentazi, Valino, I think, two Lugino, Zadare, State Gujin, Genoa, Arriva. Aro, Dariale, no Talibro, Dariat, no Pilo, I mean, Pilo, Diga, not Matia. Insulin resistant, she at Chima, Saro, Wait, Diet, the Ditawa. Now, by my oxidative structure, La Lucien, that next one I know, Vitamin E, and power glass zone, the Dipiva. Fibrosis if you do in a ketovai, must see you know. This is a my finest life, you know, finest life. Diet Kuru Chilai, that I little Kupalai, Genovia Gumba. There are another way, Piena Lucian, Geno sliding, right? I come on, Bidoli. No, they are. I wrote an ordinate, Majia, Cosa Deca, the one Kupinine, CBD Jumpinine, Leva Jumpinine. I wrote Diga Bamale. Nephalin, Nesh Salama, Lifestyle, Dinalama, Vitamin Evident Base Air, Vitamin E Nepal Glazo, Hobama, Paging, General, SGLG in Bedaru, GLB1 Piluyare, the latest training, a lifestyle at the Chelum Dome, Sajule Doluya, Rosero Pi. C-Firm, caring for well-being.